္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။စောင်းစီတင်သွင်းမှုနဲ့ခွဲတန်းတွေရှော့ချမဲ့အစီအစဉ်ကိုညိုစောရဲ့ညွှန်ကြားချက်နဲ့စီဝါကူတန်ဒုဝန်ကြီးမင်းမင်းကစီကုံတယ်တွေနဲ့ကုမ္ပဏီတွေကိုခေါ်ယူအသိပေးပါတယ်။ရန်ကုန်မှာလူငယ်စုံတွေကားနဲ့နေအိမ်ကနေထွက်ခွာသွားခဲ့ပြီးတလနီးပါးကြာတဲ့အထိအဆက်အသွယ်ပြတ်တောက်ပျောက်ဆုံးနေတဲ့အတွက်မိသားစုကအရေးပေါ်ရှာဖွေနေပါတယ်။စပိန်ကပြင်သစ်ကို2ဂိုးပြတ်အနိုင်ယူပြီးကမ္ဘာဖလားဘိုလူပွဲကိုတက်ရောက်သွားတဲ့သတင်းပါဝင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတက်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ပြည်ရင်းကိုစောင်းအုံးစီတင်သွင်းမှုနဲ့ဒေတာအလိုက်ခွဲဝေပေးနေတဲ့စောင်းစီခွဲရန်တွေကိုရှော့ချမဲ့အစီအစဉ်ကိုဒုသမ္မတညိုစောရဲ့ညွှန်ကြားချက်နဲ့စီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဒုတိယဝန်ကြီးမင်းမင်းကစီကုံတယ်တွေနဲ့စီတင်သွင်းမဲ့ကုမ္ပဏီတွေကိုခေါ်ယူအသိပေးခဲ့တယ်လို့ UMSCCN သတင်းမြစ်ကပြောပါတယ်။ဇွန်လနောက်ဆုံးပတ်ကနေပြည်တော်မှာရှိတဲ့စီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးဌာနမှာစားအုံးစီအသင်းနဲ့စီတင်သွင်းတဲ့ကုမ္ပဏီတွေကိုအစည်းအဝေးခေါ်ယူပြီးစားအုံးစီတင်သွင်းမှုနဲ့ဒေတာအလိုက်ခွဲဝေပေးနေတဲ့စားအုံးစီခွဲရန်တွေကိုရှော့ချမဲ့အစီအစဉ်ကိုအသိပေးခတာလို့လည်းဆိုပါတယ်။ရန်ကုန်တိုင်းအတွက်လစဉ်ခွဲဝေပေးနေတဲ့စားအုံးစီတန်ချိန်14000ကျော်ကိုတန်ချိန်6000ကျော်အထိရှော့ချဖို့စီစဉ်ထားတာဖြစ်ပြီးအဲ့ဒီလိုခွဲရန်ထက်ဝက်ကျော်ရှော့ချမဲ့အခြေအနေကြောင့်ပြင်ပဈေးကွက်မှာစားအုံးစီဈေးနှုန်းတွေဟာတိတိတသာကိုမြင့်တက်လာတယ်လို့လည်း UMSCCN သတင်းမြစ်ကပြောပါရယ်လက်ရှိမှာတော့ရန်ကုန်တိုင်းတွင်လူတအူးကိုတစ်လကိုစားအုံးစီ90ကျပ်သားသာဝယ်ယူခွင့်ပြုထားတာဖြစ်ပြီးပြင်ပဈေးကွက်မှာတော့စားအုံးစီတပိတ်တာကိုကျပ်16000ကနေ2000ဝန်းကျင်ထိပေါက်ဈေးရှိနေတယ်လို့လည်းမြို့ကန်တွေကပြောပါရယ်အဲ့ဒါအပြင်စားအုံးစီတင်သွင်းခွင့်ကိုတာတွေခွဲဝေပေးရမှာလဲကုမ္ပဏီတွေအကြားမညီမျှမှုတွေနဲ့လက်ပေးလက်ယူမှုတွေလည်းရှိနေပြီးနီးစပ်တဲ့ကုမ္ပဏီတွေကိုအခွင့်အရေးတွေပို့ပေးထားတယ်လို့လည်း UMSCCN သတင်းမြစ်ကဆွတ်ဆွဲပြောဆိုထားပါတယ်။ဒုဝန်ကြီးမင်းမင်းဟာသူနဲ့နီးစပ်တဲ့ကုမ္ပဏီတစ်ခုကိုရန်ကုန်တိုင်းကလွှဲပြီးကြံတိုင်းနယ်ပြည်နယ်တွေမှာစားအုံးစီတည်ယူပို့ဆောင်ခွင့်ပေးထားတာဖြစ်တယ်လို့ပြင်ပဈေးကွက်ထက်ပုံမြင့်တဲ့တည်ယူပို့ဆောင်ကနှုံထားနဲ့လောက်ကင်ခွင့်ပေးထားတယ်လို့လည်းသတင်းမြစ်ကပြောပါရယ်အဲလိုစောင်းစီဈေးနှုန်းတွေမြင့်တက်နေချိန်မှာပဲသက်ဆိုင်ရာတာဝန်ရှိသူတွေကမြေပြင်စစ်ဆေးမယ်လို့ပြောဆိုပေးမယ်လေအယောင်ပြကွင်းစင်စစ်ဆေးတာနဲ့ဓာတ်ပုံရိုက်လူမှုကွန်ရက်ပေါ်တင်တာလောက်တာလှုပ်ဆောင်ခဲ့တာဖြစ်ပြီးပြည်သူတွေတကယ်ကြုံတွေ့နေရတယ်စားအုံးစီပြက်လက်မှုနဲ့ဈေးနှုန်းကြီးမြင့်မှုတွေကိုထိထိရရမဖြေရှင်းနိုင်ခဲ့ဘူးလို့လည်း UMSCCN သတင်းမြစ်ကဝေဖန်ပြောဆိုထားပါတယ်ရှင်။ရန်ကုန်ကသတင်းတစ်ပုဒ်ကိုတက်ဆက်ပေးကြပါမယ်။ရန်ကုန်မြို့မှာစကြတဲ့အရွယ်ချစ်သူဇုံတွဲဖြစ်တဲ့အောက်ကာခေါ်အောင်တရထွန်းနဲ့မက်မေတက်တက်မွန်တို့ဟာကားနဲ့နေအိမ်ကနေထွက်သွားပြီးတဲ့နောက်မှာဒီနေ့အထိတလနီးပါးကြာတဲ့အထိအဆက်အသွယ်လုံးဝပြတ်တောက်နေပြီးပျောက်ဆုံးနေတဲ့အတွက်ကြောင့်မိသားစုဝင်တွေကအရေးပေါ်လိုက်လံရှာဖွေနေတယ်လို့အောက်ကာရဲ့ဆွေမျိုးတို့ကပြောပါရယ်။ဇွန်လ16ရက်နေ့ညနေ6နာရီခွဲလောက်မှာအောက်ကာခေါ်အောင်သူရင်ထွန်းဟာနစ်ဆန်မိုကိုအမျိုးအစားမော်တော်ယာဉ်နဲ့နေအိမ်ကနေထွက်ခွာသွားခဲ့တာဖြစ်ပြီးမက်မေတက်တက်မွန်နဲ့အတူရှိကြတာလို့လည်းမိသားစုဝင်တွေကပြောပါတယ်။နှစ်ဖက်မိသားစုဝင်တွေဟာအချင်းချင်းတိကျွမ်းကြပြီးသမီးစားဖြစ်လဲသဘောတူထားတဲ့ဇုံတွဲဖြစ်တယ်လို့လည်းဆိုပါတယ်။အဲဒီနောက်မှာတော့လူငယ်2ဦးစလုံးဟာနေအိမ်ကိုပြန်မရောက်လာတော့တဲ့ပဲပြောစမယ်နော်။အဲ့ဒီနောက်မှာတော့လူငယ်2ဦးစလုံးဟာနေအိမ်ကိုပြန်မရောက်လာတော့ပဲဖုန်းတွေလည်းပိတ်ထားခဲ့တာဖြစ်ပြီးဇွန်လ16ရက်နေ့ကနေဒီနေ့ဇူလိုင်လ14ရက်နေ့ထိအဆက်အသွယ်လုံးဝမရသေးဘူးလို့လည်းမိသားစုဝင်တွေကပြောပါတယ်။မိသားစုဝင်တွေကသူတို့သွားလာလေးရှိတဲ့နေရာတွေတငယ်ချင်းတွေနဲ့မိတ်ဆွေတွေစီကိုလိုက်လံစုံစမ်းခဲ့ပေမဲ့လည်းလူငယ်2ဦးနဲ့ကားရဲ့သတင်းအချက်လက်ကိုတော့အခုချိန်ထိမရသေးဘူးလို့လည်းသိရှိရပါတယ်။မိသားစုဘက်ကတော့လူငယ်2ဦးဟာချစ်သူစုံတွဲဖြစ်ပေမဲ့လည်းနှစ်ဖက်မိသားစုကသဘောတူထားပြီးတဦးအိမ်ကိုတူပုံမှန်ဝင်ထွက်သွားလာနေကြသူတွေဖြစ်တာကြောင့်ခိုးရလိုက်ပြေးဖို့အကြောင်းမရှိဘူးလို့လည်းပြောပါတယ်။
တစ်ဖက်မှာလည်းရန်ကုန်မြို့တွင်းလူငယ်တွေကိုကားတွေနဲ့လိုက်လံဖမ်းဆီးပြီးမိသားစုဝင်တွေစီကနေငွေညှစ်တောင်းခံတာငွေမပေးနိုင်ရင်စစ်မှုထမ်းဖြင့်စစ်တပ်ထံပို့ဆောင်ရောင်းစားတဲ့အုပ်စုတွေပေါ်ပေါက်နေတယ်လို့လည်းမြို့ကန်တွေကသတိပေးပြောဆိုထားကြပါတယ်။ဇွန်လ12ရက်နေ့ကလည်း DJ ဘရိုနာလို့လူသိများတဲ့လူငယ်တအုပ်ကမြောက်ကလာပနဲ့မင်္ဂလာတော်မြို့နယ်ဘက်ကဝင်းဘီယာဆိုင်အနီးမှာကားနှစ်စီးနဲ့လူ73လောက်ပါတဲ့အုပ်စုတစ်ခုကသူ့ကိုကားတွေနဲ့လိုက်လံဖမ်းဆီးဖို့စ조사ခဲ့တယ်လို့လည်းလူမှုကွန်ရက်ကနေတဆင့်ပြောကြားထားပါတယ်။သူ့ရဲ့ပြောကြားချက်အရအဲ့ဒီအုပ်စုဟာတာမန်စစ်မှုထမ်းပေါ်တာဆွဲတဲ့ပုံစံမျိုးမဟုတ်ပဲလူငယ်တွေကိုဖမ်းဆီးပြီးငွေညှစ်ဖို့လိုက်လံဖမ်းဆီးနေတဲ့အုပ်စုဖြစ်တယ်လို့လည်းဆိုထားပါတယ်။သူ့ကိုကားနှစ်စီးနဲ့လိုက်လံဖမ်းခဲ့တာကြောင့်9မိနစ်ကနေ10မိနစ်လောက်အသက်လူပြေးခဲ့ရပြီးကားဝက်ရှော့တစ်ခုတည်းကိုဝင်ရောက်အကူအညီတောင်းနိုင်ခဲ့လို့သာလွတ်မြောက်လာခဲ့တာလို့လည်းပြောပါတယ်။အလားတူဖြစ်စဉ်တွေလည်းရန်ကုန်တိုင်းတွင်မြို့နယ်အများအပြားမှာဖြစ်ပွားနေတယ်လို့လည်းမြို့ကန်တွေကပြောဆိုထားကြပြီးလူငယ်တွေအနေနဲ့ညပိုင်းနဲ့လူအသွားလာနေတဲ့နေရာတွေမှာတယောက်တည်းဒါမှမဟုတ်လူနည်းနည်းနဲ့သွားလာတာကိုရှောင်ရှားကြဖို့နဲ့အထူးသတိထားကြဖို့ကိုလည်းသတိပေးထားပါတယ်ရှင်။ဆက်လက်ပြီးတော့ပြည်ပနိုင်ငံတွေကနေမြန်မာနိုင်ငံကိုမိုဘိုင်းလက်ကင်ဖုန်းယူဆောင်လာတဲ့ခီးသည်တအုပ်အနေနဲ့တစ်နေ့အတွင်းမှာဖုန်းနှလုံးအထိသာယူဆောင်မှတ်ပုံတင်ခွင့်ရှိတော်မယ်လို့စစ်ကောင်စီကအသိပေးကြေညာလိုက်ပါတယ်။အဲ့ဒါအပြင်စစ်ကောင်စီရဲ့ CEIR စနစ်မှာမှတ်ပုံတင်ထားခြင်းမရှိတဲ့ဖုန်းတွေကိုလည်းပြည်တွင်းမိုဘိုင်းဆက်သွယ်ရေးကွန်ရက်တွေမှာအသုံးပြုခွင့်ပိတ်ပင်သွားမယ်လို့လည်းဆိုထားပါတယ်။ပြည်ပကနေမိုဘိုင်းဖုန်းယူဆောင်လာတဲ့ခီးသည်တွေအနေနဲ့လည်းပြည်ပြည်ဆိုင်ရာလေဆိပ်အကောက်ခွန်ကောင်တာမှာမိမိတို့ယူဆောင်လာတဲ့ဖုန်းတွေကိုမဖြစ်မနေကြေညာရမှာဖြစ်ပြီး Passenger Declaration Form PD Form ကိုဖြည့်စွက်ကဖုန်းရဲ့ IMEI နံပါတ်ကိုလည်းထည့်သွင်းဖော်ပြရမှာဖြစ်ပါတယ်။အကောက်ခွန်မှာကြေညာထားခြင်းမရှိဘဲပြည်တွင်းကိုယူဆောင်လာတဲ့မိုဘိုင်းဖုန်းတွေကတော့CEIR စနစ်မှာမှတ်ပုံတင်နိုင်မှာမဟုတ်သလိုပြည်တွင်းမိုဘိုင်းဆက်သွယ်ရေးကွန်ရက်တွေမှာလည်းအသုံးပြုခွင့်ပိတ်ပင်ခံရမှာလို့လည်းသိရပါတယ်။အဲဒါအပြင်သတ်မှတ်ထားတဲ့စီးမင်းတွေအတိုင်းကြေညာမှတ်ပုံတင်ထားခြင်းမရှိတဲ့မိုဘိုင်းဖုန်းတွေအတွက်သတ်မှတ်ဒဏ်ကြေးတွေကိုပေးဆောင်ရနိုင်တယ်လို့လည်းအသိပေးထားပါတယ်။ CEIR စနစ်မှာမှတ်ပုံတင်ဖို့အတွက်ခီးသည်တွေအနေနဲ့ CEIR OSS အဖွဲ့ကိုလျှောက်ထားရမှာဖြစ်ပြီး passport မူရင်းလေဆိပ်လူဝင်မှုကြီးကြပ်ရေးရောက်ရှိတံဆိပ်ပါစာမျက်နှာ boarding pass မူရင်းလေယာဉ်လက်မှတ်မူရင်းနဲ့ passenger declaration form PD form မူရင်းတို့ကိုတင်ပြရမှာဖြစ်ပါတယ်။လေဆိပ်အကောက်ခွန်မှာဖြည့်စွက်ထားတဲ့ PD form ဟာကြေညာထားတဲ့နေ့ကနေစတင်ပြီးရက်ပေါင်း30အတွင်းသာ CEIR မှတ်ပုံတင်ဖို့အတွက်အကျုံးဝင်မှာဖြစ်ပြီးရက်ပေါင်း30ကျော်သွားရင်တော့ CEIR စနစ်မှာရှောက်ထားတဲ့အခါမှာသတ်မှတ်ဒဏ်ကြေးတွေပေးဆောင်ရမယ်လို့လည်းဖော်ပြထားပါတယ်။အထူးသဖြင့်ခီးသည်တအုပ်အနေနဲ့ PD form ကြေညာတဲ့နေ့ကနေစတင်ပြီးတစ်နှစ်အတွင်းမှာမိုဘိုင်းလက်ဖိုင်ဖုန်းနှလုံးအထိသာ CEIR စနစ်မှာမှတ်ပုံတင်ရှောက်ထားခွင့်ရရှိမှာဖြစ်တာကြောင့်ပြည်ပကနေမိုဘိုင်းဖုန်းယူဆောင်လာသူတွေအပေါ်စစ်ကောင်စီကထိန်းချုပ်ကန့်သတ်မှုတွေကိုပုံမတင်းကျပ်လာတာလည်းဖြစ်ပါတယ်ရှင်။ဒီတစ်ခါမှာတော့မကွေး Federal Unit အစိုးရကာကွယ်ဝန်ကြီးဌာနကနေမြေအတွင်းလက်ရှိဖြစ်ပေါ်နေတဲ့စစ်ကောင်စီရဲ့ထိုးစစ်တွေကိုပုံမထိရောက်စွာခုခံနိုင်ဖို့စစ်စင်ရေးစွမ်းရည်ကိုမြင့်တင်ဖို့နဲ့ဒေသအတွင်းတည်ငြိမ်ရေးကိုပုံမဆောင်ရွက်နိုင်ဖို့ရည်ရွယ်ပြီးယာယီကာကွယ်ရေးစစ်ကြောင်းတစ်3ခုကိုထပ်မံဖွဲ့စည်းလိုက်တယ်လို့ကာကွယ်ရေးဝန်ကြီးဌာနတာဝန်ရှိသူတို့ကပြောပါတယ်။အသစ်ဖွဲ့စည်းလိုက်တဲ့စစ်ကြောင်းတွေကတော့ပခုတ်ကူခရိုင်တွင်အခြေစိုက်မဲ့စစ်ကြောင်းကိုပခုတ်ကူမြို့နယ်စစ်ကြောင်း17ပေါက်မြို့နယ်နဲ့စစ်ကြောင်း73ပခုတ်ကူမြို့နယ်တို့ဖြစ်တယ်လို့လည်းသိရှိရပါတယ်။အဲ့ဒီစစ်ကြောင်းအသစ်3ခုဟာရခိုင်ကဖွဲ့စည်းထားတဲ့ယာယီကာကွယ်စစ်ကြောင်း6ခုနဲ့ပူးပေါင်းပြီးစစ်ကောင်စီရဲ့ထိုးစစ်တွေကိုစုစည်းညီညွတ်စွာနဲ့ခုခံတိုက်ခိုက်သွားမယ်လို့လည်းဆိုထားပါတယ်။အဲ့ဒီစစ်ကြောင်းတွေဖွဲ့ရတဲ့ရွေးချက်ကတော့ပထမအချက်အနေနဲ့မကွေး Federal Unit တွင်နေထိုင်ကြတဲ့ပြည်သူတွေရဲ့လုံခြုံရေးကိုပုံမကာကွယ်နိုင်ဖို့ဖြစ်တယ်လို့လည်းဆိုပါတယ်။ပခုတ်ကူနဲ့ပေါက်မြို့နယ်တွေမှာစစ်ကြောင်းတစ်တွေတိုးချဲ့လိုက်တာကြောင့်စစ်ကောင်စီရဲ့လှုပ်ရှားမှုတွေကိုပုံမလျင်မြန်စွာတုံ့ပြန်နိုင်ပြီးဒေသတွင်းလုံခြုံရေးကိုပုံမစနစ်တကျထိန်းသိမ်းနိုင်မယ်လို့လည်းပြောပါတယ်။
ဒုတိယအချက်နဲ့အနေနဲ့ကတော့စစ်စင်ရေးပူးပေါင်းဆောင်ရွက်မှုတွေကိုပိုမိုကျစ်လစ်စေဖို့ဖြစ်တယ်လို့လည်းဆိုထားပါတယ်။အဲ့ဒါအပြင်မကွေး Federal Unit အစိုးရကာကွယ်ရေးဝန်ကြီးဌာနအနေနဲ့လည်းမကွေး Federal Unit တွေနေထိုင်ကြတဲ့ပြည်သူတွေရဲ့အသက်အိုးအိမ်နဲ့စီးစိမ်ကိုအစွမ်းကုန်ကာကွယ်စောင့်ရှောက်သွားမယ်လို့လည်းကတိပြုထားပြီးလိုအပ်ချက်တွေအရစစ်ရေးနဲ့နိုင်ငံရေးဆိုင်ရာစုဖွဲ့မှုတွေကိုလည်းဆက်လက်တိုးချဲ့သွားမယ်လို့လည်းအသိပေးထားပါတယ်။ပြည်သူတွေရဲ့လုံခြုံရေးဟာအဓိကတာဝန်ဖြစ်ပြီးစစ်ကြောင်းတစ်တွေတိုးချဲ့ဖွဲ့စည်းတာဟာပြည်သူတွေစိတ်အေးချမ်းသာစွာနေထိုင်နိုင်ရေးအတွက်ဖြစ်တယ်လို့လည်းပြောပါတယ်။အဲ့ဒါအပြင်မကွေး Federal Unit အတွင်းကပြည်သူတွေနဲ့တူNAM မှန်သမျှကိုရင်ဆိုင်သွားဖို့အစဉ်သင့်ရှိနေတယ်လို့လည်းအလေးနဲ့ထားပြောကြားထားပါတယ်ရှင်။ဒီတကမှာတော့အာဆီယံဥက္ကဋ္ဌရဲ့မြန်မာနိုင်ငံဆိုင်ရာအထူးတန်တမန်လည်းဖြစ်ဖိလစ်ပိုင်နိုင်ငံသားရဲ့ဝန်ကြီးလည်းဖြစ်တဲ့လာဇာရိုဦးဆောင်ပြီးဒီနှစ်ကုန်ပိုင်းမှာမြန်မာနိုင်ငံတွင်လူသားချင်းစာနာမှုအကူအညီလိုအပ်နေတဲ့ဒေသတွေကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာမစ်ရှင်တစ်ခုတွားရောက်ဖို့စီစဉ်နေတယ်လို့ဖိလစ်ပိုင်နိုင်ငံသားရဲ့ဝန်ကြီးဌာနကသတင်းထုတ်ပြန်လိုက်ပါတယ်။အဲ့ဒီမစ်ရှင်ကိုအော်တိုဘာလကနေဒီဇင်ဘာလအတွင်းမှာတွားရောက်ဖို့စီစဉ်ထားတာဖြစ်ပြီးအထူးတန်တမန်လာဇာရိုကိုတိုင်ဦးဆောင်မှာဖြစ်တယ်လို့လည်းဆိုထားပါတယ်။အဲ့ဒါအပြင်မြန်မာအရေးကိုအာဆီယံရဲ့ဘုံသဘောတူညီချက်9ရက် 5PC ကိုအခြေခံပြီးဆက်လက်ကင်တွယ်သွားမယ်လို့လည်းအာဆီယံနိုင်ငံသားရေးဝန်ကြီးတွေကထပ်မံအတည်ပြုထားပါတယ်။ပြီးခဲ့တဲ့ဇူလိုင်လ12ရက်နေ့နဲ့13ရက်နေ့တွေမှာတော့အထူးတန်တမန်လာဇာရိုဟာထိုင်းနိုင်ငံဘန်ကောက်နဲ့ပတ်တယားမြို့တွေမှာမြန်မာရေးဆိုင်ရာအစည်းအဝေးတွေဇက်တိုင်တက်ရောက်ခဲ့ပါတယ်။ဇူလိုင်လ12ရက်နေ့ကတော့မြန်မာစစ်ကောင်စီနိုင်ငံသားရေးဝန်ကြီးတင်မောင်ဆွေနဲ့တွေ့ဆုံပြီးဘုံသဘောတူညီချက်9ရက်အကောင့်ထဲပေါ်ရေးနဲ့အာဆီယံမြန်မာဆက်ဆံရေးကိစ္စတွေကိုဆွေးနွေးခဲ့ကြသလိုအာဆီယံနိုင်ငံသားရေးဝန်ကြီးတွေရဲ့အလို့သဘောအစည်းအဝေးမှာလည်းစစ်ကောင်စီဘက်ကသူတို့ရဲ့ရက်တရာငြိမ်းချမ်းရေးအစီအစဉ်ကိုရှင်းလင်းတင်ပြခဲ့ပါတယ်။ဇူလိုင်လ13ရက်နေ့မှာတော့အထူးတန်တမန်လာဇာရိုနဲ့ထိုင်းနိုင်ငံသားရေးဝန်ကြီးတို့ဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း EAOS ကိုယ်စားလှယ်တွေအပြင်စစ်ကောင်စီရဲ့ NSPNC ကိုယ်စားလှယ်တွေနဲ့လည်းတီးခြားတွေ့ဆုံခဲ့ပြီးအားလုံးပါဝင်နိုင်တဲ့နိုင်ငံရေးဆွေးနွေးပွဲဖြစ်ပေါ်လာရေးကိုဆွေးနွေးခဲ့ကြလို့လည်းသိရှိရပါတယ်။အာဆီယံဘက်ကတော့မြန်မာနိုင်ငံတွင်အကြမ်းဖက်မှုတွေကိုလျှော့ချရေးသက်ဆိုင်သူအားလုံးပါဝင်တဲ့နိုင်ငံရေးဆွေးနွေးပွဲတွေဖြစ်ပေါ်လာရေးနဲ့လူသားချင်းစာနာမှုအကူအညီတွေလိုအပ်နေသူတွေစီကိုရောက်ရှိရေးအတွက်ဘုံသဘောတူညီချက်9ရက်ကိုအခြေခံပြီးဆက်လက်ဆောင်ရွက်သွားမယ်လို့လည်းထပ်မံအတည်ပြုထားပါတယ်ရှင်။ဒီတစ်ခါမှာတော့မကွေးတိုင်းပေါ့မြို့နယ်အတွင်းစစ်ကောင်စီတပ်ကအင်အားအများအပြားနဲ့စစ်ကြောင်းထိုးနေပြီးကျေးရွာတွေကိုမိရှို့ဖျက်ဆီးနေတာကြောင့်ဒေသခံပြည်သူ9000ခန့်ဟာစစ်ဘေးတင်းရှောင်နေရပြီးစားနပ်ရိက္ခာနဲ့ဆေးဝါးတွေဟာအရေးပေါ်လိုအပ်နေရလို့ပေါ့မြို့နယ်လူသားစာနာဌာနကသတင်းထုတ်ပြန်ပါတယ်။ပေါ့မြို့နယ်အရှေ့ပိုင်းထောက်ရှာပင်ကျေးရွာမှာတက်ဆွဲထားတဲ့အင်အား600နီးပါးရှိတဲ့စစ်ကြောင်းဟာဇွန်လ10ရက်နေ့မနက်ပိုင်းကကျေးရွာကိုပထမအကြိမ်မိရှို့ခဲ့ပြီးဇွန်လ13ရက်နေ့မနက်အစောပိုင်းမှာလည်းထပ်မံမီးရှို့ခဲ့တာကြောင့်နေ40ခန်းဟာမီးလောင်ပျက်စီးခဲ့တယ်လို့လည်းသိရှိရပါတယ်။စစ်ကြောင်းမဝင်ခွင်ဇူလိုင်လ9ရက်နေ့မှာတော့စစ်တပ်ဟာလေကြောင်းနဲ့ရိက္ခာတုံးတွေကိုလာရောက်ချထားပေးခဲ့တယ်လို့လည်းသိရှိရပါတယ်။လက်ရှိမှာစစ်ကြောင်းကြောင့်ပေါ့မြို့နယ်အရှိမြောက်ပိုင်းဇုံခွန်အတွင်းကကျေးရွာ9ရွာကအိမ်အောင်စု1505စုလူဦးရေ9000ခန့်ဟာနှစ်ပတ်ကျော်ကြာတဲ့အထိနေရက်ကိုမပြန်နိုင်သေးပဲနီးစပ်ရာကျေးရွာတွေနဲ့တောတောင်တွေထဲမှာယာယီတင်းရှောင်နေရတယ်လို့လည်းဆိုထားပါတယ်။စစ်ဘေးရှောင်ကာလကြာလာတာနဲ့အမျှစားနပ်ရိက္ခာနဲ့ဆေးဝါးတွေဟာအရေးပေါ်လိုအပ်နေတဲ့အတွက်အလူရှင်တွေအနေနဲ့ဒေသခံတာဝန်ရှိသူတွေနဲ့ချိတ်ဆက်ပြီးကူညီလှူဒန်းပေးကြဖို့ကိုလည်းပေါ့မြို့နယ်လူသားစာနာဌာနကတိုက်တွန်းထားပါတယ်။အဲဒီစစ်ကြောင်းဟာထောက်ရှာပင်ကျွော်ထဲမှာတပတ်လောက်နေခဲ့ပြီးနေအိမ်40လောက်ကိုမိရှို့သွားခဲ့တယ်လို့လည်းသိရပါတယ်။လက်ရှိမှာတော့စစ်ကြောင်းဟာကန်နဲ့ရွာနဲ့လက်ခုပ်ပင်ရွာဘက်ကိုရွေ့သွားပြီလို့လည်းဒေသခံတို့ကပြပါတယ်။အဲဒါအပြင်ပေါ့မြို့နယ်မှာလည်းစစ်ကြောင်းထိုးစဉ်မှာဒေသခံအရက်သား9ဦးကိုတပ်ဖြတ်ခဲ့ပြီးဇွန်လ18ရက်နေ့ကညာစည်းတော်ရွာမှာဖုန်ကြီးကျောင်းဇရက်2ခုနေအိမ်20ကျော်နဲ့ရင်ဆက်ရန်နေရတွေအပါအဝင်ပစ္စည်းအများအပြားမီးရှို့ဖျက်ဆီးခံရတယ်လို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့စကိုင်းတိုင်းရင်းမာပင်နဲ့ပလဲမြို့နယ်ကိုဆက်သွယ်ထားတဲ့လမ်းပိုင်းမှာ
စစ်ကောင်စီတပ်ကမကြာခဏစစ်ကြောင်းထိုးဝင်ရောက်ပြီးကျေးရွာတွေတဲကပြည်သူပိုင်ပစ္စည်းတွေကိုခိုးယူလူရဲနေတာကြောင့်ကျေးရွာ9ရွာကျော်ကဒေသခံပြည်သူထောင်နဲ့ချီဟာစစ်ပေးရှောင်နေရတယ်လို့ဒေသခံတွေကပြောပါရယ်။ဇွန်လကုန်ပိုင်းကနေစတင်ပြီးလက်ရှိချိန်ထိစစ်ကောင်စီတပ်ဟာရင်းမာပင်ပလဲလမ်းဘေးတစ်လျှောက်ကကျေးရွာတွေကိုမကြာခဏဆိုသလိုဝင်ရောက်စစ်ဆေးပြီးလူမရှိတဲ့နေအိမ်တွေတဲကပစ္စည်းတွေကိုခိုးယူလူရတာလမ်းပိုင်းတစ်လျှောက်ကင်းလဲတာနဲ့စစ်ရေးလှုပ်ရှားမှုတွေကိုဇက်တိုက်လှုပ်ဆောင်နေရလို့လည်းသိရှိရပါတယ်။စစ်ကောင်စီတပ်ဟာစင်စွဲကျေးရွာဝန်းကျင်မှာတလကျော်ကြာစစ်ကြောင်းထိုးပြီးတဲ့နောက်မှာရင်းမာပင်မြို့နယ်ကိုပြန်လည်ဝင်ရောက်သွားကလက်ရှိမှာတော့လင်ငေါ့ကျေးရွာမှာတပ်အင်အားအချို့ကိုချထားပြီးပလဲမြို့ဘက်ကိုလည်းစစ်ကြောင်းတစ်ကြောင်းထပ်မံလွှတ်ထားတယ်လို့လည်းဆိုထားပါတယ်။အဲ့ဒီစစ်ကြောင်းလှုပ်ရှားမှုတွေကြောင့်လင်ငေါ့လက်တောင်းငယ်တရက်ကန်မကြီးကန်လက်တောင်းကြီးနဲ့အလဲပုံကျေးရွာတွေကဒေသခံတွေဟာစစ်ကြောင်းဝင်ရောက်လာတိုင်းဘေးလွတ်ရာကိုအရွေးပေါ်ထွက်ပြေးတင်းရှောင်နေရတယ်လို့လည်းသိရှိရပါတယ်။စစ်ကောင်စီတပ်ဟာရင်းမာပင်နဲ့ပလဲကြားလမ်းမကြီးပေါ်မှာမကြာခဏသွားလာပြီးကျေးရွာတွေတဲကိုဝင်ရောက်ကလူမရှိတဲ့အိမ်တွေကပစ္စည်းတွေကိုယူဆောင်သွားလေရှိတယ်လို့လည်းဒေသခံတို့ကပြောပါတယ်။စစ်ကြောင်းလာရောက်ပြီးဆိုတာနဲ့ဒေသခံတွေဟာချက်ချင်းထွက်ပြေးရပြီးငြိမ်သွားပြီးထင်လို့ပြန်လာတဲ့အချိန်မှာလည်းစစ်ကြောင်းထပ်မံဝင်လာတာမျိုးတွေဇက်တိုက်ဖြစ်နေရလို့လည်းဆိုပါတယ်။အဲ့ဒါအပြင်ရင်းမာပင်မြို့ဘက်ကစစ်ကြောင်းထွက်လာတိုင်းငမောင်းနဲ့တမာပင်ခွကျေးရွာတွေကဒေသခံတွေလည်းထွက်ပြေးတိမ်းရှောင်နေရပြီးစုစုပေါင်းကျေးရွာ9ရွာကျော်ကပြည်သူထောင်နဲ့ချီဟာစစ်ပေးတင်းရှောင်နေရတယ်လို့လည်းသိရပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။အမေရိကန်နဲ့အီရန်တို့ကြားအပြန်အလှန်လက်တုံ့ပြန်တိုက်ခိုက်မှုတွေပြင်းထန်နေတာကြောင့်ဗျူဟာမြောက်အရေးပါတဲ့ဟော်မုဇ်လက်ကြားရဲ့တင်မော်သွားလာမှုတွေဟာရပ်ဆိုင်းလူနေပါဖြစ်နေပြီးကမ္ဘာစွမ်းရည်ဈေးကွက်မှာလည်းစီစည်းနှုန်းတွေဟာတိတိတသာမြင့်တက်လာနေပါတယ်။အီရန်ဘက်ကပြစ်ခတ်လိုက်တဲ့ဒုံးကျည်တွေကြောင့်ဒေသတွင်းနိုင်ငံတွေရဲ့လေကြောင်းရန်ကာကွယ်ရေးစနစ်တွေတညာလုံးအလုရှုပ်ခဲ့ရသလိုဟော်မုဇ်လက်ကြားကိုဖျက်တမ်းတဲ့ကုန်တင်သင်္ဘောအစီးရေဟာလည်း9ဘက်အတွင်းမှာအနည်းဆုံးဖြစ်6စီးပဲရှိပါတော့တယ်။ကမ္ဘာစွမ်းရင်ဈေးကွက်ကိုသွားနေတဲ့လောင်စာစီ20%ဟာလည်းဒီရေလက်ကြားကိုကမ္ဘာတဝန်းကစီဆိုင်တွေမှာစီစည်းနှုန်းတွေတက်လာစေတဲ့အထိရိုက်ခတ်မှုတွေလည်းရှိနေပါတယ်။အမေရိကန်စစ်တပ်ဟာတင်းလာနေညကအီရန်နိုင်ငံပေါ်3ညမြောက်ဖြစ်ဇက်တိုက်ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။အီရန်ဘက်ကလည်းပင်လယ်ကွေ့ဒေသအတွင်းက UAE အလန်တင်ရေနံတင်သင်္ဘော2စီးအပြင်ဘာရိန်းနဲ့ကူဝိတ်နိုင်ငံတွေမှာရှိတဲ့အမေရိကန်စစ်အခြေစိုက်စခန်းတွေကိုလည်းပြန်လည်လက်တုံ့ပြန်တိုက်ခိုက်ခဲ့ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကအီရန်ကိုရေတပ်နဲ့ပိတ်ဆို့မှုတွေပြန်လည်လှုပ်ဆောင်နေပြီးဟော်မုဇ်လက်ကြားကဖျက်တမ်းမဲ့ကုန်စည်အလုံးပေါ်20%အခွန်ကကောက်ခံသွားမယ်လို့လည်းပြောဆိုထားပါတယ်။ဒီအပေါ်မှာဂျာမနီနိုင်ငံကသင်္ဘောလိုင်းကုမ္ပဏီကတော့နိုင်ငံတကာရေပိုင်နက်ထဲမှာအခကြေးငွေကောက်ခံဖို့စ조사တာဟာလုံးဝကိုမှားယွင်းတဲ့အလုပ်ဖြစ်တယ်လို့လည်းဝေဖန်လိုက်ပြီးဒီတင်းမာမှုတွေကြောင့်သူတို့လုပ်ငန်းပေါ်ဘဏ္ဍာရေးရဘလောက်ထိခိုက်မလဲဆိုတာတွက်ချက်ဖို့ခက်ခဲနေသေးတယ်လို့လည်းဆိုထားပါတယ်။တစ်ဖက်မှာလည်းဟော်မုဇ်လက်ကြားနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့အိုမန်နိုင်ငံရဲ့နိုင်ငံခြားရေးဝန်ကြီးကရေလက်ကြားတွင်လွတ်လပ်စွာရေကြောင်းသွားလာခွင့်အမခံချက်ရှိမယ်။ရေရှည်မူပေါင်းတစ်ခုဖော်ဆောင်နိုင်ဖို့အတွက်အီရန်ပါဝင်နိုင်ငံတကာအတိုင်းအဝန်းနဲ့ပူးပေါင်းပြီးအနုစိတ်ဆွေးနွေးမှုတွေကိုစတင်လှုပ်ဆောင်နေပြီလို့လည်းပြင်သစ်သတင်းစာမှာရေးသားဖော်ပြထားပါတယ်။တခြားတစ်ဖက်မှာတော့ပြည်ထောင်နိုင်ငံကအီရန်ရဲ့တော်လှန်ရေးအဆောင်တပ်ဖွဲ့ IRGC ကိုလုံခြုံရေးချင်းချမှုဖြစ်သတ်မှတ်ပြီးပိတ်ဆို့လိုက်တဲ့အပေါ်ကိုအီရန်နိုင်ငံသားရေးဝန်ကြီးဌာနဟာဒါဟာတရားမျှတမှုမရှိဘဲနိုင်ငံတကာဥပဒေကိုချိုးဖောက်တာဖြစ်ကြောင်းပြင်းပြင်းထန်ထန်ရှုတ်ချခဲ့ပါတယ်ရှင်။ဒီတစ်ခါမှာတော့တရုတ်နိုင်ငံရဲ့ထိပ်တန်းပေါ်လစ်ဗျူရိုအဖွဲ့ဝင်ဟောင်းနဲ့ရှင်ကျန်းဒေတာပါတီအကြီးအကဲဟောင်းမာရှင်းရီကိုအဂရိလိုက်စားမှုဆွဆွဲချက်နဲ့စုံစမ်းစစ်ဆေးပြီးတဲ့နောက်မှာပါတီကနေထုတ်ပယ်လိုက်သလိုပြည်သူ့ဝန်ထမ်းယာတုကနေလည်းဖယ်ရှားလိုက်တယ်လို့တရုတ်အစိုးရကဇွန်လ14ရက်နေ့မှာကြေညာလိုက်ပါတယ်။အသက်68နှစ်အရွယ်မာရှင်းရီက2022ခုနှစ်ကစတင်ခဲ့တဲ့လက်ရှိအစိုးရတပ်တန်းတွင်အဂရိမှုနဲ့စုံစမ်းစစ်ဆေးခံရတဲ့တတိယမြောက်ပေါ်လစ်ဗျူရိုအဖွဲ့ဝင်လည်းဖြစ်လာပါတယ်။တရုတ်အစိုးရရဲ့ထုတ်ပြန်ချက်အရမာရှင်းရီဟာပါတီစည်းကမ်းကိုအလွန်ပြင်းထန်စွာချိုးဖောက်ခဲ့တာဖြစ်ပြီးတရားဝင်လက်ဆောင်တဲ့ငွေကြေးတွေကိုလက်ခံတာ
ဆွေမျိုးတွေကိုအကျိုးခံစားခွင့်ရအောင်ကူညီပေးတာယာရုအာဏာကိုအသုံးချပြီးတခြားသူတွေကိုစီမံကိန်းနဲ့ယာရုတိုးခွင့်ရအောင်ဆောင်ရွက်ပေးခဲ့တယ်လို့လည်းဆွဆွဲထားပါတယ်။အဲ့ဒါအပြင်အာဏာနဲ့ကိုကြိုးစည်းဝါးဖလှယ်တာမိသားစုဝင်တွေနဲ့လူယုံတွေကနေတစဉ်တရားမဝင်ငွေကြေးနဲ့ပိုင်ဆိုင်မှုအများအပြားလက်ခံခဲ့တယ်လို့လည်းဖော်ပြထားပါတယ်။မာရှင်ရီကိုပြီးခဲ့တဲ့ဧပြီလကစတင်စုံစမ်းစစ်ဆေးခဲ့တာဖြစ်ပြီးဇွန်လ30ရက်နေ့မှာတော့တရုတ်ကွန်မြူနစ်ပါတီရဲ့စီကံထိန်းသိမ်းရေးနဲ့အာဂရိတိုက်ဖြတ်ရေးအဖွဲ့ CCDI ရဲ့အစီရင်ခံစာကိုပေါ်လစ်ဗျူရိုကအတည်ပြုခဲ့တာလည်းဖြစ်ပါတယ်။မာရှင်ရီဟာအာကာသဆိုင်ရာကျွမ်းကျင်သူတို့ဖြစ်ပြီးတရုတ်အာကာသသိပ္ပံနဲ့နည်းပညာကော်ပိုရေးရှင်းမှာနှစ်ပေါင်းများစွာတာဝန်ထမ်းဆောင်ခဲ့တာဖြစ်တယ်လို့လူလိုက်ပါတဲ့အာကာသအစီအစဉ်ရဲ့ဒုတိယစစ်တေနာပတိချုပ်အဖြစ်လည်းတာဝန်ယူခဲ့ပူပါတယ်။သူ့ရဲ့လက်အောက်ငယ်သားအများပြားလည်းမကြသေးခင်နှစ်တွေအတွင်းမှာအာဂရိလိုက်စားမှုနဲ့ဖမ်းဆီးစစ်ဆေးခံခဲ့ရပါတယ်ရှင်။ထိုင်းနိုင်ငံသတင်းတစ်ပုဒ်ကိုတက်ဆက်ပေးကြပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့ကဂီတဘာမီလာမှုဟာတေဆုံးသူ30ဦးထိရှိလာပြီလို့ထိုင်းတာဝန်ရှိသူတွေကပြောကြားလိုက်ပါတယ်။လက်ရှိမှာတော့လူနာ24ဦးကစိုးရိမ်ရတဲ့အခြေအနေနဲ့ဆေးရုံမှာဆက်လက်ကုသမှုခံယူနေရပြီးကြံဒဏ်ရာရသူတွေအများစုကတော့ဆေးရုံကနေဆင်းသွားပြီလို့လည်းသိရှိရပါတယ်။ဒီမီးလောင်မှုဟာဇူလိုင်လ17ရက်နေ့ကချက်တူချက်နယ်မြေမှာရှိတဲ့ဘားတစ်ခုမှာဖြစ်ပွားခဲ့တာဖြစ်ပြီးမိသက်တပ်ဖွဲ့ကမီးကိုညှိမ့်သက်နိုင်ဖို့အတွက်မိနစ်30ခန့်အချိန်ယူခဲ့ရပါတယ်။ရဲတပ်ဖွဲ့ကမီးလောင်ရတဲ့အကြောင်းရင်းနဲ့စိုင်ဘက်ကလုံခြုံရေးစည်းမျဉ်းတွေကိုလိုက်နာထားမှုရှိမရှိကိုစုံစမ်းနေတာလည်းဖြစ်ပါတယ်။ကနဦးစစ်ဆေးချက်တွေအရအေယာကွန်ရဲ့လှက်စစ်ဝါယာရှော့ဖြစ်တာဖြစ်ပြီးမီးစတင်လောင်ကျွမ်းခဲ့တာဖြစ်နိုင်တယ်လို့လည်းဆိုထားပါတယ်။အဲ့ဒါအပြင်ထွက်ပေါက်4ခုရှိပေမဲ့လည်းနောက်ဖက်ထွက်ပေါက်2ခုဟာအသုံးပြုလို့ရခဲ့သလားပိတ်ထားခဲ့သလားဆိုတာကိုလည်းစစ်ဆေးနေပါတယ်။တေဆုံးသူအများစုတွေ့ရှိခဲ့တဲ့ထွက်ပေါက်တစ်ခုမှာဇပွဲနဲ့ပိတ်ဆို့ထားတာဖြစ်ပြီးနောက်ထွက်ပေါက်တစ်ခုကတော့ဆိုင်းပိုပျက်စီးနေသလိုတကားလက်ကင်လည်းအသုံးမပြုနိုင်တဲ့အခြေအနေဖြစ်နေတယ်လို့လည်းရဲတပ်ဖွဲ့ကပြောပါတယ်။ဘန်ကောက်မြို့တော်ဝန်ကတော့ဖြစ်စဉ်ကိုစုံစမ်းဖို့ကော်မတီဖွဲ့ထားပြီးမြို့အတွင်းဖျော်ဖြေရေးဆိုင်တွေကိုရှောင်းတခင်စစ်ဆေးမှုတွေပုံမတင်းကျပ်စွာလှုပ်ဆောင်သွားမယ်လို့လည်းပြောကြားထားပါတယ်။ဖြစ်စဉ်ဖြစ်ပွားရာနေရာကိုတော့မီးလောင်မှုမှာတေဆုံးသူတွေအတွက်ဂုံပြုတ်ဖို့ပြည်သူတွေလာရောက်ပန်းစည်းချဝမ်းနည်းကြောင်းစာတွေရေးသားထားကြပါတယ်ရှင်။အခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့စပိန်အသင်းကပြင်သစ်အသင်းကို2ဂိုးမရှိနဲ့အနိုင်ယူပြီး2026ကမ္ဘာ့ဖလားဘိုလူပွဲကိုတက်ရောက်သွားပြီလည်းဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုတက်ဆက်စ်ပြည်နယ်အာလင်တန်မြို့မှာအင်္ဂါနေ့ကကစားခဲ့တဲ့ကမ္ဘာ့ဖလားအကြိုဘိုလူပွဲမှာစပိန်ကပြင်သစ်ကိုပွဲအဆဆုံးထိန်းချုပ်ကစားပြီးအနိုင်ယူခဲ့တာလည်းဖြစ်ပါတယ်။ဒီနိုင်ပွဲကြောင့်စပိန်ဟာပြင်သစ်ကိုအရေးကြီးတဲ့နောက်ဆုံး3ချိန်ဆက်တိုက်အနိုင်ယူနိုင်ခဲ့တာလည်းဖြစ်ပါတယ်။စပိန်က2024ဥရောပချန်ပီယံရှစ်အကြိုဘိုလူပွဲနဲ့2025 UEFA Nation League အကြိုဘိုလူပွဲတွေမှာလည်းပြင်သစ်ကိုအနိုင်ယူထားတာလည်းဖြစ်ပါတယ်။စပိန်အတွက်ပထမဂိုးကိုပထမပိုင်းမှာမီကယ်အိုယာဇာဘယ်ကပယ်နယ်တီကနေသွင်းယူပေးခဲ့တာဖြစ်ပါတယ်။တကိုးနောက်ကျသွားတဲ့ပြင်သစ်အသင်းတွေအခြေအနေဟာပိုမိုဆိုးရွားသွားခဲ့ရပါတယ်။ပွဲချိန်မိနစ်30မှာဘိုးနောက်ခံလူဝီလျံဆာလီဘာကနောက်ကျောဒဏ်ရာရသွားတဲ့အတွက်စစ်မကစားနိုင်တော့ပဲလူစားလဲခဲ့ရပါတယ်။စပိန်ကတော့ဘောလုံးပိုင်ဆိုင်မှုကိုကောင်းကောင်းထိန်းထားပြီးပြင်သစ်ရဲ့အဓိကတိုက်စစ်ကစားသမားတွေဖြစ်ကြတဲ့မိုက်ကယ်အိုလီစီကာလီယန်အမ်ဘာပေနဲ့ဦးစမန်ဒမ်ဘီလီတို့ကိုလှုပ်ရှားခွင့်မရအောင်ထိန်းချုပ်ကစားနိုင်ခဲ့ပါတယ်။အဲဒါကြောင့်ပထမပိုင်းအပြီးမှာစပိန်ကတကိုးဂိုးမရှိနဲ့ဦးဆောင်ထားနိုင်ခဲ့ပါတယ်။စပိန်အသင်းရဲ့ကစားပုံကိုအဓိကထိန်းချုပ်ပေးခဲ့သူကရိုဒရီဖြစ်ပါတယ်။ပြင်သစ်ရဲ့တိုက်စစ်ဆင်မှုတွေကိုအရေးကြီးတဲ့အချိန်တိုင်းဖျက်တောက်နိုင်ခဲ့တယ်လို့ကွင်းလယ်မှာလည်းဘောလုံးကိုတီတီငိမ့်ငိမ့်နဲ့ထိန်းချုပ်ကစားနိုင်ခဲ့ပါတယ်။ဒုတိယပိုင်းမှာတော့ပြင်သစ်နီးပြကလူစားအပြောင်းလဲတွေကိုပြုလုပ်ခဲ့ပါတယ်။ဒါပေမဲ့လည်းပြင်သစ်ရဲ့ကစားပုံကတော့မပြောင်းလဲနိုင်ခဲ့ပါဘူး။စပိန်ကဒကွင်းလုံးဖိအားပေးကစားနေတဲ့အတွက်ပြင်သစ်ကဘောလုံးတိဆောက်ဖို့အခက်တွေ့နေခဲ့ရတယ်လို့စပိန်ဂိုးသမားဦးနိုင်စီမွန်ကလည်းအရေးကြီးတဲ့ကာကွယ်မှုတွေကိုပြုလုပ်နိုင်ခဲ့ပါတယ်။အဲဒီနောက်မှာတော့စပိန်ကလှပတဲ့အသင်းလိုက်တိုက်စစ်ဆင်မှုတစ်ခုကနေဒုတိယဂိုးကိုလည်းရရှိခဲ့ပါတယ်။ပက်ဒရိုပေါ်ရိုကပြင်သစ်နောက်ခံလူရဲ့လူကတ်ကစားမှုကနေလွတ်ထွက်လာပြီးတဲ့နောက်မှာတော့ဂိုးသမားကိုကြော်ဖြတ်ကဂိုးသွင်းယူခဲ့တာကြောင့်စပိန်က2ဂိုးမရှိနဲ့ဦးဆောင်သွားနိုင်ခဲ့ပါတယ်။
ပြင်သစ်ကဂိုးပြန်ရဖို့အတွက်အပြင်းထန်စူးစမ်းခဲ့ပေမဲ့လည်းစပိန်ရဲ့ခံစစ်ကိုတော့မကြော်ဖြတ်နိုင်ခဲ့ပါဘူး။အမ်ဘာဘေ၊ဒမ်ဘီလီနဲ့အိုလီဆေးတို့ဟာလည်းစပိန်ခံစစ်ရဲ့တင်းကျပ်တဲ့ထိန်းချုပ်မှုအောက်မှာထိရောက်တဲ့တိုက်စစ်စစ်မှုတွေကိုမလုပ်နိုင်ခဲ့ကြပါဘူး။ပွဲချိန်86မိနစ်မှာတော့အမ်ဘာပေရဲ့စိတ်ပြည့်ဒေါသထွက်မှုကိုလည်းမြင်တွေ့ခဲ့ရပါတယ်။စပိန်ဂိုးသမားဘောလုံးကောက်ဖို့ငုံနေချိန်မှာအမ်ဘာပေကအရှိန်နဲ့ဝင်လာခဲ့ပြီး2ဦးတိုက်မိခဲ့တာပါ။ဂိုးသမားဟာမြေပြင်ပေါ်ကိုလဲကျသွားခဲ့ပြီးအမ်ဘာပေဟာအဝါကတ်ပြတ်တာခံခဲ့ရပါတယ်။နောက်ဆုံးမှာတော့စပိန်က2ဂိုးမရှိနဲ့အနိုင်ရခဲ့ပြီးကမ္ဘာဖလားဘိုလူပွဲကိုလည်းတက်ရောက်သွားပြီဖြစ်ပါတယ်။ဒီနိုင်ပွဲကြောင့်စပိန်ဟာရှုံးပွဲမရှိ38ပွဲဇက်တိုက်အနိုင်ကစားနိုင်ခဲ့ပြီးအီတလီရဲ့စံချိန်နဲ့လည်းတူကြည်သွားပြီဖြစ်ပါတယ်။စပိန်အတွက်ကတော့ဒါဟာနိုင်ငံသမိုင်းတစ်လျှောက်ဒုတိယအကြိမ်ဖြင့်ကမ္ဘာဖလားဘိုလူပွဲကိုတက်ရောက်နိုင်တာလည်းဖြစ်ပါတယ်။ဇူလိုင်လ19ရက်နေ့မှာကစားမဲ့ဘိုလူပွဲမှာအင်္ဂလန်နဲ့အာဂျင်တီးနားတို့ရဲ့အကြိုဘိုလူပွဲကနေအနိုင်ရတဲ့အသင်းနဲ့စပိန်ကရင်ဆိုင်ရမှာပါ။ပြင်သစ်ကတော့ကမ္ဘာဖလား3ကြိမ်ဇက်တိုက်ဘိုလူပွဲတက်ရောက်ဖို့မျှော်လင့်ချက်ဟာအဆုံးသတ်သွားပြီလည်းဖြစ်ပါတယ်။ပြင်သစ်ဟာစနေနေ့မိုင်ယာမီဂါဒန်မှာအင်္ဂလန်နဲ့အာဂျင်တီးနားပွဲကနေရှုံးတဲ့အသင်းနဲ့တတိယနေရာလူပွဲကိုကစားရမှာဖြစ်ပါတယ်။အမ်ဘာပေကတော့ဒီကမ္ဘာဖလားမှာ8ဂိုးသွင်းထားပြီးလီယိုနယ်မက်ဆီနဲ့အတူတူရွှေဖနက်ဆုအတွက်ဂိုးအများဆုံးစင်းမှာပူတွဲရပ်တည်နေရတဲ့ဖြစ်ပါတယ်။ဟယ်ရီကိန်းက6ဂိုးသွင်းထားပြီးမက်ဆီနဲ့ကိန်းတို့အနေနဲ့လည်းလက်ကျန်ပွဲတွေမှာဂိုးအရေအတွက်ထပ်တိုးနိုင်ပါသေးတယ်ရှင်။ဟုတ်ကဲ့ပါရှင်ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျွန်မမြပါ